အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒါဟိုတနေ့က Bayern Munich အသင်းက Champions League ပြိုင်ပွဲရဲ့လက်ရှိ Champion အသင်းဖြစ်ပေမဲ့ဒီပြီးခဲ့တဲ့နှစ်ကဗိုလ်လူပွဲမှာသူတို့နိုင်ခဲ့တဲ့ Paris Saint-Germain ကို Quarter Final အဆင့်ဒုတိယအကျော့မှာနှစ်ကျော်ပေါင်းရလက်နဲ့ရှုံးသွားလို့ထွက်သွားခဲ့ရတယ်။တော့ Bayern က Champions League ပြိုင်ပွဲမှာရောပြီးခဲ့တဲ့ရာသီမှာတကယ်ကိုခြေစွမ်းပြအကောင်းဆုံးစွမ်းဆောင်ခဲ့သလိုနှစ်ကျော်စလုံးမှာလည်းအကောင်းဆုံးစွမ်းဆောင်နိုင်ခဲ့ပေမဲ့အဝေးကိုရလက်ကြောင့်ထွက်ခွာသွားခဲ့ရတဲ့အတွက်နီးပြ Hansi Flick ကလည်းရာသီကုန်မှာအသင်းကထွက်ခွာတော့မယ်ဆိုတဲ့သတင်းတွေလည်းထွက်ပေါ်လာပြီဖြစ်ပါတယ်။အဲ့ပွဲမတိုင်မီမှာသတင်းတောက်တွေကမင်းရဲ့အနာဂတ်ကဘယ်လိုရှိမလဲ။ဂျာမန်လေဝင်းစင်အသင်းကမင်းပေါ်ကိုစိတ်ဝင်စားတာကဘယ်လိုရှိမလဲ။မင်းကဘိုင်ယန်မြူနစ်အသင်းမှာဆက်ရှိမလားဆိုတဲ့မေးခွန်းတွေအားလုံးကိုမေးခဲ့တယ်။ Hansi Flick ကိုယ်တိုင်ကဒါ press conference မှာလုပ်တဲ့အကြိုသတင်းစာရှင်းလင်းပွဲမှာသူ့ရဲ့အနာဂတ်တွေအားလုံးဟာဘိုင်ယန်မြူနစ်အသင်းမှာပဲအာရုံစိုက်နေတယ်လို့ဆိုထားခဲ့တယ်။အဲ့ညကကံမဲ့ချန်ပီယံလိပွဲဟာသူတို့အတွက်အရေးကြီးတဲ့ကြောင့်ဒီပွဲသာသူတို့အာရုံရှိတယ်လို့ဆိုခဲ့ပေမဲ့ဘိုင်ယန်မြူနစ်အသင်းကဒီတစ်ဖက်ကပဲရစ်စိတ်ဂျာမင်းကိုအဝေးကွင်းမှာတကူးကုန်းရှိနေနိုင်ခဲ့ပေမဲ့လည်းနှစ်ကျော်ပေါင်း3ဂိုး3ဂိုးနဲ့တေးကြပြီးအဝေးကိုစီမီနဲ့ထွက်သွားပြီးတဲ့အချိန်ဟန်စီဖလစ်တယောက်ဂျာမန်လေဝေးစင်အသင်းကိုနီးပြဖို့နီးစပ်နေတယ်ဆိုပြီးသတင်းတွေမှာဖော်ပြလာတာပါဂျာမနီနာမည်ကြီး Sky Germany ရဲ့အဆိုအရHansi Flick ကဘိုင်ယန်အသင်းတာဝန်ရှိသူတွေနဲ့ဆွေးနွေးနေပြီးတော့ဒါရာသီကုန်မှာအသင်းကထွက်ခွာပြီးတော့လေဝေးစင်အသင်းကိုပြောင်းလဲကင်တွယ်ဖို့လည်းလုပ်နေတယ်လို့လည်းသတင်းတွေမှာဖော်ပြထားတယ်။ဂျာမန်လေဝေးစင်အသင်းကပြီးခဲ့တဲ့3ပတ်4ပတ်လောက်ကသူတို့ရဲ့နီးပြယာဂင်လိုက2020ယူရိုပြိုင်ပွဲအပြီးမှာလေဝေးစင်အသင်းကနှုတ်ထွက်တော့မယ်လေဝေးစင်အသင်းကနေအနားယူတော့မယ်လို့တရားဝင်ကြေညာခဲ့ပြီးတဲ့နောက်ဂျာမန်ဘောလုံးဖွဲ့ချုပ်ကနမေကျော်ယာဂန်ကလော့နဲ့ဟန်စီဖလစ်တို့နှစ်ယောက်ကိုသူတို့ရဲ့နံပါတ်1နီးပြဖြစ်တာကထားထားတယ်။ပြန်ဆိုးစွာနဲ့ပဲဘိုင်မြူနစ်အသင်းကသူတို့နီးပြကိုလက်လွတ်ဆုံးရှုံးခံမှာမဟုတ်ဘူးလို့ဆိုထားပေမဲ့လည်းဂျာမန်လေဝေးစင်အသင်းနီးပြယာဒူးကိုဟန်စီဖလစ်ကသတင်းထွက်ပေါ်လာပြီးတဲ့ကဘိုင်မြူနစ်အသင်းကဘွန်ဒက်စ်လီဂါမှာမထင်မှတ်ပဲရလက်တွေစတင်ကြနေတယ်။တစ်ချိန်တည်းမှာပဲချန်ပီယံလိပြိုင်ပွဲမှာပါပဲရစ်ဆင်ဂျာမင်ကိုနှစ်ကျော်ပေါင်းမှာထွက်သွားခဲ့ပြီးတဲ့အချိန်ဟန်စီဖလစ်ကရာဒီကုန်မှာဘိုင်ယန်အသင်းနဲ့လမ်းခွဲတော့မယ်ဘိုင်ယန်ကနေထွက်ခွာတော့မယ်ဆိုပြီးတော့ဂျာမန်က Sky Germany ကနေဖော်ပြလာပါတယ်ဆိုတော့ဘိုင်မြူနစ်အသင်းတွေနဲ့တကယ်လို့ Hansi Flick ထွက်ခွာသွားရင်သူ့နေရာမှာအစားထိုးမဲ့သူကိုလည်းသူတို့ဘက်ကအစောကြီးတကရာထားပြီးသားအဲ့နီးပြကယာဂန်ကလော့ပဲဖြစ်တယ်ဒါပေမဲ့ကလော့က2023ထိစာချုပ်တက်တန်းကြန့်ရှိတဲ့အတွက် Hansi Flick နေရာမှာအစားထိုးဖို့ဂျာမန်လေဝေးစင်အသင်းနီးပြယာဒူးကိုတွားဖို့ဆိုတာခက်ခဲတယ်လို့ဒါမီဒီယာတွေကသုံးသပ်ထားပေမဲ့ဘိုင်မြူနစ်အသင်းကယာဂန်ကလော့ကိုသူတို့ရဲ့နီးပြဖြစ်ရန်ဖြစ်စေချင်ပါတယ်ဘရူရှာဒေါ့မန်မှာနီးပြစဉ်ကလေးကယာဂန်ကလော့ရဲ့အရေးသွေးကိုသဘောကျလို့နောက်တစ်ချိန်မှာဘိုင်ယန်မြူနစ်အသင်းရဲ့နီးပြဖြစ်လာဖို့ရှိတယ်လို့ Frank Beckenbauer ကတခါဆိုထားပြီးလို့ဂျာမနီဘိုင်ယန်မြူနစ်ရဲ့ဥက္ကဋ္ဌရူမီနီကီကလည်းဆိုထားတယ်ဆိုတော့ Hansi Flick အသင်းက Hansi Flick ကဘိုင်ယန်ကလမ်းခွဲတော့မဲ့အချိန်ယာဂန်ကလော့ကိုသူတို့ကအဓိက target ထားပေမဲ့ကလော့ကလည်းသူ့ရဲ့အနာဂတ်ကိုဆုံးဖြတ်ထားခြင်းမရှိဘူးလို့ဆိုထားပေမဲ့တကယ်လို့များလီဗာပူးအသင်းနဲ့အခြေအနေဆိုးသွားခဲ့ပြီးရာသီကုန်အဆုံးသတ်ခဲ့ရင်ယာဂန်ကလော့ရဲ့နေရာမှာဒါလီဗာပူးကအပြောင်းလဲလုပ်မလားယာဂန်ကလော့ကိုယ်တိုင်ကလီဗာပူးနဲ့အဆုံးသတ်ပြီးတော့ဂျာမနီကိုပြောင်းမလားဆိုတဲ့မေးခွန်းတွေများစွာထွက်နေတာပါနောက်ဆုံးမှာတော့အခုလက်ရှိဂျာမနီရဲ့နာမည်ကျော်မဂ္ဂဇင်း Kicker ရဲ့အဆိုအရဘိုင်မြူနစ်အသင်းကရာသီကုန်မှာထွက်တော့မဲ့ Hansi Flick ရဲ့နေရာမှာအစားထိုးဖို့အတွက်ဒါ RB Leipzig ရဲ့နီးပြ Julian Nagelsmann ကိုအဓိက target ထားတယ်ဆိုပြီးတော့လဲ report တစ်ခုမှာဖော်ပြလာတယ်အဓိက38နှစ်ကျော်ပဲရှိတဲ့ဒီလူငယ်နီးပြကိုဘိုင်ယန်အသင်းကသူတို့ရဲ့ရေရှည်နီးပြအဖြစ်ခေါ်ခြင်းနဲ့ဒီချိန်ထဲမှာပဲဇီဒန်ဟာသူတို့ရဲ့ပြစ်မှတ်ဖြစ်ခဲ့ပေမဲ့လည်းလက်ရှိမှာဂျာမန်ဘွန်ဒက်စ်လီဂါမှာအသားကျပြီးသားလည်းဖြစ်တဲ့ Leipzig လိုအသင်းမျိုးကိုချန်ပီယံလိဆီမီဖိုင်နယ်အဆင့်ချန်ပီယံလိပြိုင်ပွဲမှာလည်းအောင်မြင်မှုနဲ့ဘွန်ဒက်စ်လီဂါမှာပါအခြေအနေအသင်းကြီးတစ်သင်းဖြစ်စွမ်းဆောင်ပေးတဲ့သူကိုသဘောကျတဲ့အတွက်ဘိုင်မြူနစ်အသင်းရဲ့နီးပြအဖြစ်လိုချင်နေဆိုပြီးတော့ဖော်ပြထားတယ်နောက်တစ်ခုကဘိုင်ယန်ကRB Leipzig ရဲ့နောက်ခံလူဒီယောဥပမခါနိုကိုလည်းခေါ်ယူထားပြီးဖြစ်လို့ Hansi Flick ကြိုက်နှစ်သက်တဲ့ခံစင်မှုကိုဒီ
ဒီ nourishment ကြိုက်တဲ့ခံစားမှုကိုခေါ်ထားတဲ့အတွက် Julian nourishment ကဘိုင်ယန်နီးပြအသစ်ဖြစ်လာဖို့ရေပန်းစားလျက်ရှိတယ်လို့ဆိုပါတယ်ဘူကီတိုင်ရဲ့အဆိုအရဘိုင်ယန်နီးပြရာထူးကိုယာကင်ကလော့ကထိတ်ဆုံးမှာရေပန်းစားပေမဲ့ Julian nourishment ကကက်လျက်မှာဒုတိယရေပန်းစားဆုံးဖြစ်နေတယ်လို့လည်းဆိုထားတယ်ချိန်ထဲမှာပဲဂျာမန်လေဝေးစဉ်အသင်းကနေထွက်ခွာတော့မဲ့ယာဂင်လိုကလည်းဘိုင်ယန်နီးပြဖြစ်လာနိုင်ပွဲရှိတယ်ဆိုတဲ့ report တွေလည်းရှိတယ်ဘိုင်မြူနစ်အသင်းဘက်ကတော့ဂျာမန်လေဝေးစဉ်အသင်းရဲ့ဒါဘလုံးဖွဲ့ချုပ်ရဲ့ဒါစပြီးတော့သူတို့နီးပြကိုဆက်သွယ်လာမှုကသူတို့အသင်းရလက်ပိုင်းကိုစိုးဝါးစေတဲ့ရလက်ပိုင်းတွေကိုထိခိုက်စေတယ်ဆိုပြီးတော့သူတို့ဘက်ကဆွဆွဲမှုတွေလည်းပြုလုပ်ထားတယ်ဒါပေမဲ့လည်းတစ်ဖက်မှာလည်းယာဂန်ကလော့အပါဝင်ဟန်စီဖလစ်တို့ကိုလေဝေးစဉ်အသင်းရဲ့နီးပြရာထူးတာမကဘိုင်ယန်ကလည်းဂျူလီယန်နရစ်မန်နဲ့ယာဂန်ကလော့ကိုလည်းစိတ်ဝင်စားတဲ့အတွက်နွေရာသီမှာဂျာမနီလေဝေးစဉ်အသင်းရဲ့နီးပြဘိုင်မြူနစ်အသင်းရဲ့နီးပြယာဒူးတွေဟာအပြောင်းလဲတွေ့ရဖို့ရှိပါတယ်ဟန်စီဖလစ်ကဘိုင်ယန်ကနေထွက်ပြီးတော့လေဝေးစဉ်ကိုပဲသွားမလားယာဂန်ကလော့ကရောဒါဘိုင်ယန်ကိုသွားမှာလားဒီတစ်ဖက်ကဂျာမန်လေဝေးစဉ်ကိုသွားမှာလားဂျူလီယန်နရစ်မန်ကLeipzig ကထွက်ပြီးဘိုင်ယန်ကိုပြောင်းမလားတစ်ဖက်ကယာဂင်လိုကဘိုင်ယန်ကိုပြန်မလားဆိုတဲ့ဒါသုံးပွေးပွင့်ဆိုင်ဇလန်းကတော့မကြခင်တွေ့ရတော့မယ်တေချာတော့ဟန်စီဖလစ်တယောက်ချန်ပီယံလိပြိုင်ပွဲရဲ့ကွာတာဖိုင်နယ်ပွဲစဉ်အပြီးမှာပဲရီဆန်ဂျာမန်ကိုရှုံးလို့သူတို့အနေနဲ့ဒါထွက်သွားခဲ့ပြီးနောက်ဂျာမနီလေဝေးစဉ်အသင်းကိုနီးပြဖို့ယာဒီကုံမှာဘိုင်ယန်အသင်းကနေထွက်ခွာတော့မယ်ဆိုပြီးတော့ဂျာမန်နာမည်ကြီး Skyဂျာမန်ကနေပေါ်ပြထားတာလည်းဖြစ်ပါတယ်ဆိုတော့ပြည်သက်တွေအနေနဲ့ရောဘယ်လိုမြင်ကြလဲကလော့အနေနဲ့သူ့ရဲ့အနာဂတ်ကဘာတွေရှိမလဲဘယ်အသင်းကိုပြောင်းသွားနိုင်တယ်လို့ထင်လဲတစ်ဖက်ကရောဘိုင်ယန်ကဘသူ့ကိုခေါ်တင်တယ်လို့ထင်လဲဘိုင်ယန်မြူနစ်အနေနဲ့ဒါမထင်မရှားနီးပြတွေကိုခေါ်ယူတာမှာနမေကြီးတဲ့အတွက်နောက်ထပ်သူတို့နီးပြအသစ်ဖြစ်လာမဲ့သူကဘယ်လိုဖြစ်လာနိုင်လဲဒီချိန်ထဲမှာပဲဒါဂျူလီယန်နရစ်မန်ကရော live set ကိုထွက်ပြီးတော့ဘိုင်ယန်နီးပြဖြစ်လာနိုင်မလားကိုယ့်ရဲ့အမြင်လေးတွေကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေတယ်အားလုံးကိုကျေးဇူးတင်ပါတယ်ရေးတော်ဘုံအောင်ရမည်